အားလုံးမင်္ဂလာပါဒီနေ့ကျွန်တော်လေ့လာမယ့်သင်ခန်းစာကတော့ Windows 8နဲ့ပတ်သက်ပြီးတော့ Start button အကြောင်းကိုလေ့လာမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ဒီနေရာမှာ Start button လို့ခေါ်ပါတယ်ဒီ Start button ကိုနှိပ်လိုက်လို့ရှိရင် Start menu လေးကြားလာပါတယ်ဒီ Start menu မှာနေပြီးတော့ပုံမှန်အားဖြင့်ဆိုရင်ဒီနားလေးတွေမှာကိုထည့်ထားတဲ့ဟာတွေ original ထည့်ထားတဲ့ဟာတွေရှိတာပေါ့နော်အဲ့ဒါလေးတွေကိုကိုက customize လုပ်ပြီးတော့ဖြုတ်ထားလို့ရတယ်ပြန်ထည့်လို့ရတယ်နောက်ဒီနေရာမှာဆိုရင် picture ပုံလေးတစ်ပုံရှိပါတယ်ဒီ computer picture ပုံပေါ့နော်အဲ့ဒီမှာကိုရဲ့ picture ပုံလေးကိုဖြောက်ထားခြင်းနဲ့ဆိုရင်ဖြောက်ထားလို့ရတာပေါ့နော်နောက်တစ်ခုကဒီနေရာမှာအဖြူသက်သက်ကြီးဖြစ်နေပါတယ်ဒီအဖြူသက်သက်ကြီးနေရာမှာကိုအသုံးပြုရှင်တဲ့ software လေးတွေကို shortcut အနေနဲ့တင်ထားပေးလို့ရပါတယ်ဒီကလို့ဒီနေရာမှာ all program ကိုတော်လိုက်လို့ရှိရင်တော့ program တွေအများကြီးရှိပါတယ်အဲ့ဒီကနေပြီးတော့ကိုလိုချင်တဲ့ program လေးတွေကို Microsoft Office နဲ့ Microsoft Office program လေးတွေရှိပါတယ် Microsoft Office နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီ Microsoft Office မှာPowerPoint 2010ကို desktop ပေါ်တင်ရှင်နေဆိုရင်တော့ဒီနေရာမှာ send to desktop ကိုပို့ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီနေရာလေးကိုရောက်တော့ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တခြား software လေးနဲ့ Microsoft Access 2010ကိုပို့ချင်နေဆိုရင်လည်းဒီတိုင်းပါပဲ Microsoft Access 2010ကိုပို့ချင်နေဆိုရင်လည်းဒီတိုင်းပဲပို့ပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့လည်းပြန်ပတ်ဆုပ်ပါမယ်ဒီနေရာမှာကိုယ့်ရဲ့ software လေးတွေကိုကိုအခုနကဖွင့်ထားတဲ့ software လေးတွေကိုဥပမာဆိုပါတော့ Nero သို့မဟုတ်ဒီနေရာမှာ Paint software လေးတွေကိုကိုအသုံးပြုပြီးတော့ဒီနေရာလေးမှာ position နဲ့ဆိုရင်ကျွန်တော်အနေနဲ့ဒီ button ပေါ်မှာ Windows button start button ပေါ်မှာconfigure Windows 8ဆိုတာရှိပါတယ် configure start 8ဆိုတာရှိပါတယ် configure start 8ဆိုတဲ့နေရာမှာ configure ဆိုတာရှိပါတယ် configure မှာကျွန်တော်တို့ဒီနေရာမှာ use large icon ဆိုတာကတော့ large icon ဆိုတာကျွန်တော်တို့ဒီ icon ကြီးကြီးပေါ့နော် use large icon ကြီးကြီးကိုမြင်စေချင်တယ်ဆိုရင်ဒီကောင်လေးကိုအမှန်ရှင်းပေးထားမှာဖြစ်ပါတယ် show recently used application ဒီကောင်လေးကိုအမှန်ရှင်းထားလို့ရှိရင်ဒါဆိုရင်ကျွန်တော်တို့ show recently used application ကိုအမှန်ရှင်းဖြုတ်ပေးထားလို့ရှိရင်ကျွန်တော်တို့ start menu ကိုသွားတဲ့အခါမှာဒီကောင်လေးတွေအကုန်လုံးမြင်ရမှာပေါ့နော်နောက်အခုနောက်သုံးထားတဲ့ကောင်လေးကို use large icon ကိုဖြုတ်ထားလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာ icon လေးတွေတက်တက်လေးပဲမြင်ရမှာဖြစ်ပါတယ်ဒါကြောင့်ဒီကောင်လေးကိုအမှန်ရှိကိုဖြုတ်လိုက်လို့ရှိရင်တော့ဒီနေရာမှာဘာမှတွေ့ရမှာမဟုတ်ပါဘူးကိုအခုနကသုံးထားတဲ့ကောင်လေးတွေကို use large icon ပြထားတယ်ဆိုရင်တော့ဒါမှဒီအောက်ကကောင်လေးကိုဖြုတ်ထားတယ်ဆိုရင်တော့ဘာမှမြင်ရမှာမဟုတ်ပါဘူးနောက်တစ်ခုက open sub menus ဒါဆိုရင်ဒီကောင်လေးကိုအမှန်ရှိကိုကျွန်တော်တို့ထည့်လိုက်ပါမယ်ဒါဆိုရင်ဒီလိုမျိုးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုက open sub menus when I pass on them with the mouse pointer ဥပမာဒီနေရာမှာချလိုက်လို့ရှိရင်ပုံမှန်အပြင်ဆိုရင်တော့ဒီနေရာမှာဒီဘေးမှာ sub menu လေးဆိုတာရှိပါတယ်ဒါမှဒီနေရာမှာကျတော့ sub menu ဆိုတာပြောင်းနေတာပေါ့နော်ဒါဆိုရင်ဒီမှာထဲဝင်ရပါတယ်ဒါဆိုရင် sub menu လေးတွေလို့ခေါ်ပါတယ်အဲ့ဒါလေးတွေကို automatic position နဲ့ Windows Media Player လို့ဒီကနေ့လဲ Windows Media Player ကိုတောလိုက်လို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာမြားလေးရှိပါတယ်အဲ့မြားလေးကိုထန်းတိုင်းမှာတစ်ခါတာလျင် sub menu လေးထပ်ပေါ်ပါတယ်အဲ့လိုမဟုတ်ဘဲဒီနေရာမှာ open sub menus when I pause on them with the mouse pointer ဒီအပေါ်မှာတင်လိုက်လို့ရှိရင်လည်းဟို sub menu လေးတွေထွက်စေချင်တယ်ဆိုရင်ဒီကောင်လေးကိုအမှန်ရှင်းပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ automatic mouse pointer လေးကိုတင်ပေးလိုက်တာနဲ့ဒီဘက်မှာ sub menu လေးတွေထွက်လာတာပေါ့နော်ဒါဆိုရင်ကျွန်တော်တို့နောက်ဘက်ကိုနှိပ်လိုက်တဲ့အခါမှာ sub menu လေးတွေထွက်လာပါတယ်အဲ့လိုမျိုးထွက်ဖို့အတွက်ဒီဘက်မှာလည်းသူနဲ့သက်ဆိုင်တဲ့ Windows Media Player နဲ့ပတ်သက်တဲ့ sub menu လေးတွေထွက်လာပါတယ်ဒီကောင်လေးကိုအမှန်ရှင်းဖြုတ်ထားမယ်ဆိုရင်တော့ကျွန်တော်တို့ sub menu လေးတွေထွက်လာမှာမဟုတ်ပါဘူး automatic ထွက်လာမှာမဟုတ်ပါဘူးမိမိကိုယ်တိုင်နှိမ်မှသာလျင် sub menu လေးကထွက်လာမှာဖြစ်ပါတယ်ဒါဆိုရင်ကိုလိုအပ်လို့ရှိရင်အသုံးပြုလို့ရတာပေါ့နော်ကိုမလိုအပ်လို့ရှိရင်တော့ဒီကောင်လေးကိုအမှန်ရှင်းဖြုတ်ထားပေးရမှာဖြစ်ပါတယ် highlight ဆိုတာကျွန်တော် highlight newly install application အသစ် install လုပ်လိုက်တဲ့ software လေးတွေကို highlight လုပ်စေချင်တယ်ဆိုရင်ဒီကောင်လေးကိုအမှန်ရှင်းဖြုတ်ထားမှာဖြစ်ပါတယ်ဒါမှဒီနေရာမှာကျတော့ကျွန်တော်အနေနဲ့ software install လုပ်ထားတာမရှိသေးဘူးပေါ့နော်အရင်အဟောင်းတွေပဲရှိနေတာသူပြောတာ newly install application ပါဒါမှဒီနေရာမှာတခုရှိတာ show user picture ကိုကျွန်တော်တို့အမှန်ရှင်းတက်လိုက်မယ်ဆိုရင်တော့ show user picture ဒီနေရာမှာရှိပါတယ် ဒီကောင်လေးကိုအမှန်ရှင်းဖြုတ်ထားပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကျတော့ကျွန်တော်အနေနဲ့ software install လုပ်ထားတာမရှိသေးဘူးပေါ့နော်အရင်အဟောင်းတွေပဲရှိနေတာသူပြောတာ newly install application ပါဒါမှဒီနေရာမှာတခုရှိတာ show user picture ကိုကျွန်တော်တို့အမှန်ရှင်းတက်လိုက်မယ်ဆိုရင်တော့ show user picture ဒီနေရာမှာရှိပါတယ်
နော်ဒါဆိုရင် show user picture ကိုကိုကဖြုတ်ထားခြင်းနဲ့ဆိုရင်ဒီကောင်လေးဖြုတ်ထားလို့ရတာပေါ့နော်နောက်ပြီးတော့ open sub menus when I pause on them with the mouse pointer ကိုအမှန်ရှိကိုကျောင်းနေနဲ့ကြတော့ကျွန်တော်မကြိုက်ဘူးဖြစ်တဲ့အခါကျတော့ဒီကောင်လေးဖြုတ်ထားမယ်ဒါမဲ့တကယ်ချင်းတော့အနေနဲ့ဒီနေရာလေးမှာအမှန်ရှိကိုတက်ထားမယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာMicrosoft Word 2010နဲ့ပတ်သက်ပြီးတော့ဒီနေရာမှာ sub menu လေးတွေမြင်နေရမှာဖြစ်ပါတယ်အဲ့လိုမျိုး sub menu လေးတွေဖွင့်ထားခြင်းအပြင်ကိုတော့ရင်တဲ့နေရာကိုအလွယ်တကူကလစ်ချက်နှိပ်ပြီးတော့တောလို့ရတာပေါ့နော်နောက်တစ်ခုက allocate room for at least allocate room ဆိုတာဒီကောင်လေးကိုခေါ်တာပါ allocate room for at least single large icons large icon လေး single ခု position နဲ့ဆိုရင်1 2 3 4 5 6 9 10 11 12 13 14 15 16 17 18 19 ခုပေါ်ပါတယ်ဒါဆိုရင်အဲ့ဒါလေးကိုဘာလို့ခေါ်လဲဆိုတော့ allocate rooms for at least 15 large icons လို့ခေါ်ပါတယ်ဒါဆိုရင်ဒီနေရာမှာ15အစားကျွန်တော်တို့10လောက်ပဲထားမယ်10လောက်ပဲထားမယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ1 2 3 4 5 6 7 8 9ဒီမှာတစ်ခုပေါ့နော် Windows Store ဆိုပြီးတော့ဒါဆိုရင် allocate room for at least 10 large icons ဆိုပြီးတော့ icon လေး10ခုကိုပေါ်ပေးမှာဖြစ်ပါတယ်ဒါဆိုရင်ဒီဘက်လေးကိုတော့ကြည့်အောင်ကျွန်တော်တို့ဒီနေရာမှာကြတော့ my computer ဆိုတဲ့ဟာပြောင်းနေပါတယ် my computer ကိုတော့ကျင်နေပေါ့နော် my computer icon လေးပြောင်းနေပါတယ်အဲ့ဒါကို my computer icon ကိုကျွန်တော်တို့displays as a link ဆိုပြီးတော့နှိပ်ပေးလိုက်ပါဒါဆိုရင် my computer လေးဟာဒီနေရာမှာတွားနေတူRoe Ma Win ပေါ့နော်ဒါကြတော့ဗာလဲဆိုတော့ကျွန်တော်တို့နာမည်ပေးထားတာပေါ့နော် computer အမင်းအဲ့ကောင်လေးနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာ link ချိတ်ထားတာဖြစ်တဲ့အတွက်သူ့အတူ automatic link ချိတ်ထားတာဖြစ်တဲ့အတွက်ဒီ drive ထိကိုဝင်လို့ရမှာဖြစ်ပါတယ်ဒါကြောင့်နောက်ထပ်တစ်ခုကိုတော့ရအောင်ကျွန်တော်တို့ဒီနေရာမှာcomputer connect to control panel ဆိုတာရှိပါတယ်ဒီမှာ control panel ကို don't display this item ဆိုတာရှိပါတယ်အဲ့မှာ don't display item ကို display as a link ဆိုပြီးတော့ display as a link ဆိုတာ show ပြမယ် as a link တစ်ခုအနေနဲ့ show ပြမယ်ဆိုရင်ဒီကောင်လေးကိုအမှန်ရှိပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီနေရာလေးမှာ control panel ဆိုတာသူ့control panel အထက်ကိုရောက်တော့မှာဖြစ်ပါတယ် default program ကိုကျွန်တော်အနေနဲ့ဒီနေရာမှာကြည့်အောင် default program ဆိုတာဥပမာဆိုပါတော့နော်နေလေ6 8ခုရှိတယ် default program ကို don't display as a link ဆိုပြီးတော့လုပ်ထားပါမယ်အဲ့နေရာမှာ default program ဆိုတာဒီနေရာမှာရောက်နေပါပြီဒါကြတော့ which shortcut do you want to on the right hand side ဒီညာဘက်ချက်မှာကိုထည့်ရှင်တဲ့ကောင်လေးတွေကိုလိုက်ထည့်လို့ရတာပေါ့နော်ကဲဒီကောင်လေးကိုကျွန်တော်တို့နောက်ထပ်ပါလို့ရသေးတယ်ဆိုတော့ devices and printers printer လေးတွေကိုလည်းကျွန်တော်တို့ display as a link လောက်ထားလို့ရတယ်မပြစေချင်ဘူးဆိုရင်တော့ဒီ printer ဒီနေရာမှာ printer လေးကိုဖြုတ်ထားပေးလို့ရတာပေါ့နော် devices and printer ဆိုပြီးတော့ဖြုတ်ထားလိုက်ပါမယ်ဒီမှာ devices and printer ဒီကလို့ဒီနေရာမှာ direct printer တွေကိုတော့ရှင်းနေစမ်းဘယ် printer ရှိတယ်ဘယ် device တွေကျွန်တော်တို့အသုံးပြုနေဆိုတာကိုဒီနေရာမှာမြင်တွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကဒီနေရာမှာနောက်ထပ်ဘာလုပ်လို့ရသေးလဲဆိုတာ music ဒီ music လေးကိုကျွန်တော်တို့သူ့ကိုမြင်စေချင်တယ်ဆိုရင် display as a link ဆိုပြီးတော့ music ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်။နောက်ဆိုများသလိုဒီ version ကိုသူထွက်လာမှာဖြစ်ပါတယ်။နောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာ start menu နေရာမှာ sign out ဆိုတာရှိပါတယ်။ sign out အစားကျွန်တော်တို့ sign out ကိုမသုံးချင်ဘူးဥပမာဒီနေရာမှာ shutdown ကိုသုံးချင်တယ်ဆိုရင်လည်းဒီနေရာမှာ shutdown ပေါ်မှာဖြစ်ပါတယ်။ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုဒီနေရာမှာရွေးပြီးတော့အသုံးပြုလို့ရတာပေါ့နော်ဒါက configuration configure ကိုတော့တာဖြစ်ပါတယ် style မှာလည်းဒီမှာပုံစံ2မျိုးရှိပါတယ်ကျွန်တော်တို့ Windows 8 style သုံးမလား Windows 7 style သုံးမလားပေါ့နော် style 2မျိုးပေးထားပါတယ်နောက်ဒီနေရာမှာဆိုပါတော့ဒီကောင်ကဒီပုံစံမျိုးဒီဘက်ပုံစံမျိုးသုံးမယ်ဆိုရင်ဒီဘက်ပုံစံမျိုးတိုင်းရမှာဖြစ်ပါတယ်ဒါကကျွန်တော်က Windows 7 style ပဲကြိုက်တဲ့အခါကျတော့ Windows 7 style ကိုပဲရွေးပေးထားပါတယ်ကဲဒါဆိုရင် configuration ကတော့ခုနကကျွန်တော်ရှင်းပြထားတဲ့အတိုင်းပါပဲကျွန်တော်လည်း advanced ကိုဝင်ကြည့်လို့ရပါသေးတယ် Make places list item smaller တော့နော် Make places list item smaller ကိုအမှန်ရှင်းထားလို့ရှိရင်ကျွန်တော်လည်းဒီနေရာမှာဘာဖြစ်မလဲဆိုတော့ small သူအသေးလေးတွေဖြစ်နေမှာပေါ့နော်ဒါဆိုရင် advanced ကိုပြန်တော့ကြအောင်
insert custom places at the top of the list ကိုကြိုက်တဲ့ပုံစံမျိုးတွေထပ်ထည့် add နဲ့ထပ်ထည့်လို့ရပါတယ်ဒါဆိုရင်ဒီကောင်လေးကတော့ကျွန်တော်ဒီလောက်ဆန်တော့လုံလောက်တော့ပါနော် control ကိုတော့ကြည့်အောင် control မှာပါရှိသေးလဲ start button shows menu 8 window 8 menu ပုံစံမျိုးကိုပြထားတာဖြစ်ပါတယ်ဒါဆိုရင်အဲ့နေရာမှာကိုတခြားပုံစံမျိုးတွေ start button shows window 8 menu အနေနဲ့တော့မှဆိုရင်တော့ဒီနေရာမှာ window 8 ပုံစံအနေနဲ့ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အဲ့ပုံစံမျိုးမတော့ရင်ဘူးကျွန်တော်တို့ဘာပုံစံမျိုးတော့မလဲstart button shows window 8 menu နဲ့တော့လို့ရှိရင်တော့ဒီလိုပုံစံမျိုးပေါ်တာပါနော်နောက်ထပ်ပုံစံလေးတွေကိုပြောင်းကြည့်အောင် start button show windows 8 menu and let's dock ဒါ မထည့်ပဲနဲ့ကျွန်တော်တို့တခြားပုံစံနဲ့ window 8 ပုံစံကိုပြောင်းသုံးတာပါဒါပေမဲ့အရှင်းဆုံးကတော့ start button shows window start 8 menu ပုံစံကတော့အရှင်းဆုံးပေါ့နော်တွန်းရတာလို့ဆိုပါတယ် windows 7 style ပုံစံမျိုးဖြစ်ပါတယ် don't have a right Windows key show the Windows 8 menu when I press the right Windows key ကဲဒါဆိုရင် control upon window key simulate right Windows key press ဆိုတာသူကနေသူပေါ့နော်ကျွန်တော်တို့ရဲ့အသုံးဝင်တာလေးရှိတာပေါ့နော်ဒါဆိုရင် control ရဲ့နောက် desktop ကိုတော့ပါမယ် desktop မှာပါလို့ရှိလဲshow a start button on the main taskbar ဒီကောင်လေးကိုဖြုတ်လိုက်လို့ရှိရင် start menu button ကမရှိတော့ပါဘူးနော်ဒါဆိုရင် show a start button ကိုပိတ်ထားခြင်းနဲ့ဆိုရင်ဒီတိုင်းပိတ်ထားလို့ရတာပေါ့နော် start button လေးမရှိတော့ဘူး start button လေးမရှိတော့ကို window ကနေ window 7 style သုံးတဲ့ပုံစံမျိုးလေးသုံးလို့မရတော့ဘူးနော်ဒါဆိုရင် show a start button on a secondary taskbar if any secondary taskbar ဒီကောင်လေးကဘာဆိုလို့ရှင်းတာလဲဆိုတော့ကျွန်တော်တို့ဒီမှာ second bar ဆိုတာsecond bar ဒီနေရာမှာပေါ့ဘူးနော်ဒါဆိုရင်ဒီနေရာမှာဒီကောင်လေးကိုဖြုတ်ထားလို့ရတယ်တက်ထားလို့ရတယ်ဒါဆိုရင်ဒီနေရာမှာဗာလဲရောဒါလေးကိုတက်ထားပေးမယ် show a start button on the main taskbar ဆိုပြီးတော့ပြထားပါမယ်ဒီနေရာမှာနော် disable taskbar translucency sensitive ပေါ့နော်ဒါလေးကိုလည်းအမှန်ရှိထားမယ်ဆိုရင်တော့ကျွန်တော်တို့မြင်ပါတယ်ဒီအောက်မှာပေါ့နော်ဒီ button လေးပေါ်မှာထူးခြားမှုလေးလည်းရှိနေပါတယ်အဲ့ဒါလေးကိုဒီ database ဆိုရင်ပါ disable all Windows 8 hall corners when at the desktop ဒီကောင်လေးကအမှန်ရှိပေးထားလို့ရှိရင်တော့အကုန်လုံးကအမှန်ရှိပိတ်တော့မှာဖြစ်ပါတယ် high modern UI application on the Windows 7 start menu ဒီကောင်လေးကအမှန်ရှိဖြုတ်ထားပါမယ်ဒါဆိုရင် desktop နဲ့ပတ်သက်ပြီးတော့လည်းသူ့ဟာသူတည်တော့မှာဖြစ်ပါတယ် about ကတော့ကျွန်တော်တို့ဒီနေရာမှာ Windows 7 Windows 8 style version သုံးထားတဲ့ start menu button လေးဖြစ်ပါတယ် automatically share for updates once a week တစ်ပတ်မှတစ်ခါလောက်တော့သူက check update လုပ်ပေးပါတယ် okay ဒါဆိုရင် start button ရဲ့ start menu အကြောင်းကိုဒီလောက်ဆိုရင်လုံလောက်မယ်လို့ထင်ပါတယ်အားလုံးပဲအဆင်ပြေကြပါစေ